ညမာလိဖလားပွဲစဉ်နှစ်ရက်ပွဲစဉ်တစ်ပွဲအဖြစ်ရွှေပြည်သားယူနိုက်တက်အသင်းဟာGFA FC အသင်းနဲ့ရှင်ပြိုင်ကစားခဲ့ပါသည်။နှစ်သင်းစလုံးဟာဒီတူအသင်းတွေဖြစ်တာကြောင့်ရှေ့စွမ်းကွာဟာခြင်းမရှိပေ။အကြိမ်အနည်းရှင်ပြိုင်ကစားခဲ့ပါသည်။ဝေကစားချိန်၂၀မိနစ်မှာ ဝေကစားချိန်၂၄မိနစ်မှာလေးယံမေးထက်ရဲ့အပိုင်ကန်ချက်ဂိုးပေါင်းနဲ့အနေငယ်လေးတွဲသွားခဲ့ပါသည်။ဝေကစားချိန်၂၈မိနစ်မှာကျော်စွာထက်နဲ့ကျော်ဝင်းရဲ့အချိန်ဆက်ကနေကျော်ဝင်းရဲ့ကန်ချက်ဂိုးပေါ်ကျော်သွားခဲ့ပါသည်။ဝေကစားချိန်မိနစ်၃၀မှာလေး ကျော်ဝင်းရဲ့အနီးကပ်ကန်ချက်ဝဲကျော်သွားခဲ့ပါသည်။ဝေကစားချိန်၃၆မိနစ်မှာGFA ကစားသမဝင်းရထွန်းရဲ့ကန်ချက်ကိုလည်းရွှေပြည်သားကိုသမမင်းခန့်ကျော်လက်စွမ်းပြကာကွယ်သွားခဲ့ပါသည်။ဝေကစားချိန်၄၅မိနစ်မှာ ကျော်မင်းကဘောလုံးကိုရှင်ပန်းနှင့်အတာရလေးထိန်ကခြေပကိုတကုတ်ပြန်လေသွင်းယူလိုက်တာကြောင့်ပထမအပိုင်းအပြီးမှာတစ်ဖက်တကိုးစီဖြစ်တရေကျနေခဲ့ပါသည်။ဝေကစားချိန် 46မိနစ်မှာGFAအသင်းရဲ့PR ပေးမှုကိုနောက်ခံလူဆော်မန်နူနဲ့ဂိုးသမမင်းခန့်ကျော်တို့အကောင်းဆုံးဟန်တာနိုင်ခဲ့ပါသည်။ ဝေကစားချိန်56မိနစ်မှာလေးဝီယက်ထွေးရဲ့ကန်ချက်မင်းခန့်ကျော်လက်စွမ်းပြကာကွယ်နိုင်ခဲ့ပါသည်။ဝေကစားချိန်59မိနစ်မှာဂျွန်က GFA အသင်းအတွက်ဒုတိယဦးဆောင်ကိုပြန်လည်သွင်းယူလိုက်ပါသည်။ဝေကစားချိန်68မိနစ်မှာဝီယက်ထွေးရဲ့အပိုင်ကန်ချက်ဂိုးပေါ်ထောင်တက်သွားခဲ့ပါသည်။ အိနာGFA အသင်းကပဲတောက်လျှောက်ဖိကစားခဲ့ပါသည်။ဝေကစားချိန်65မိနစ်မှာလေးကျော်ဝင်းရဲ့အပိုင်ကောင်းတိုက်ချက်မင်းခန့်ကျော်လက်စွမ်းပြကာကွယ်သွားခဲ့ပါသည်။ဝေကစားချိန်83မိနစ်မှာ ဂျွန်ရဲ့ပေးပို့မှုကနေကျော်စွာထက်ကဂျီအက်ဖီအသင်းအတွက်တတိယဦးဆောင်ကိုထိမှန်သွင်းယူလိုက်ပါသည်။ဝေကစားချိန်86မိနစ်မှာတော့ကျော်ရှုကရွှေပြည်သားအသင်းအတွက်ဒုတိယခြေပါကိုပြန်လည်သွင်းယူလိုက်ပါသည်။အိနာခြေပါကိုထပ်မံရရှိရန်အတွက်ရွှေပြည်သားအသင်းတောက်ချောက်ဖိကစားနေခဲ့ရကြောင်းဂျီအက်ဖီအသင်းဂိုးသမားနဲ့နောက်ခံလူတို့အသေးအံရှိထုတ်နေရပါသည်။ ဝေကစားချိန်88မိနစ်မှာတော့ဖြိုးချစ်ကဘဲရှိနဲ့ပြည်ပြက်လက်လက်ပပကန်သွင်းကဖြီးပီတာအသင်းတတိယခြေပါကိုထပ်မံရရှိခဲ့ပါသည်။နောက်ချင်းအချိန်ပေါ်မှာ GFA အသင်းရဲ့တိုက်စီဆင်မှုကိုဟန်တာရမှာကျန်းတက်သွားခဲ့ရကြောင့် ရွှေပြည်သားအသင်းပင်နတီပေးခံလိုက်ရပါသည်။အဆိုပါပင်နတီကိုရာဇာမျိုးကအကောင်းဆုံးအဆုံးသက်က GFA SC အသင်း၄-3ဖြင့်အနိုင်ရရှိတာခဲ့ပါသည်။ယခု အပတ်မှာကစားခဲ့တဲ့မြန်မာလိဖလားပွဲစဉ်နှစ်ရက်အကောင်းဆုံးပွဲစဉ်တစ်ပွဲကိုတင်ဆက်ပေးခြင်းဖြစ်ပါသည်။ကြည့်ရှုအားပေးအတွက်အားလုံးကိုကျေးဇူးတင်ပါသည်။